လက်ရှိဖမ်းမိသူတွေကိုကြွေးမေးစောင့်ရှောက်ထားတယ်လို့အစံအီမှတာဝန်ရှိသူတို့ကပြောပါတယ်။
Shani Miu Damiya Damro Asaniya, Skainai Dita Jima Pawi Nide, Molai Kayai, Kali Kayai, Kandi Kayai, Homelin Kayai, Kata Kayai, Damu Kayai ne, Kishimi Nedu Pawi Nide, Pomo Kayai, Nijina Kayai, Munyin Kayai, Mugong Dita Dugu Susi Bi, Shani Bi Ne Pianle Yashiye, Choba Nide, Taintalanda Kaya Pwet Chibare. Now try the Dintabo Anine, Raka Yangon Liyin Laman Nong Tari, Tong Sa Kem Yin Dalai Sui the Dingo Le Sala Shusa Laya Oma. ရန်ကုန်ကနေရခိုင်ကိုသွားမဲ့လင်းရင်လက်မှတ်ကနှုံထရီဟာစေးနှုံမကြည့်မြင်ပေမဲ့လေရခိုင်ကနေရန်ကုန်ကိုလာမဲ့လင်းရင်လက်မှတ်ကနှုံထရီကတော့စေးတုံးစားခန့်အထိမြင့်တက်နေတယ်လို့လင်းရင်လက်မှတ်ဝယ်ယူတဲ့ဒေသခံတွေကစီးရင်နိုင်တဲ့တင်းထားတာကိုပြောပါရယ်အရင်ကရခိုင်ကနေရန်ကုန်ကိုပုံမှန်စေးနှုံဟာ 2000 ကျော်အထိစေနှုန်းမြင့်တက်သွားတာဖြစ်ပါတယ်။အဲလိုစေးမြင့်တက်သွားတဲ့အနေအထားမျိုးမှာအမြန်သွားတဲ့တူတွေအပေါ်မူတည်ကပွဲစားတွေကနေ9000ကနေ10000ကအထိစေးကစားနေရဖြစ်တယ်လို့လင်းရင်လက်မှတ်ဝယ်ယူတဲ့ကိုဆိုးခိုင်ကစီရင်နိုင်တဲ့တင်းထဏာကိုပြောပါရယ်။ခုနကရှိတဲ့တောင်းနေကြတယ်။လက်မှတ်တွေဝယ်ယူကြမှာနာမည်ကြောင်းရောင်းသားနေတာအဲ့ဒီလို့ဆိုမှဒီကမှအချိန်များသွင်းရလောက်တဲ့အချိန်မျိုးဖ
ပုံမှန်အတိုင်းတွားလာကြင်တွေအတွက်ဧပြီလကနေစတင်ကလင်းရင်လက်မှတ်တွေကိုဝယ်ယူနိုင်ကြောင်းလင်းရင်လက်မှတ်ဝယ်ယူဖို့တွားရောက်စုံစမ်းသူတွေကဆီယနာတင်ထဏာကိုပြောပါတယ်အဲ့ဒီလိုဧပြီလအတွက်ဝယ်ယူရဲ့အခါမှာတော့ရန်ကုန်ကနေစစ်တွေကိုလာမဲ့လင်းရင်လက်မှတ်ခါဟာတသိန်း900တာရှိပြီးစစ်တွေကနေရန်ကုန်ကိုပြန်မဲ့လင်းရင်လက်မှတ်ခါဟာနှစ်သိန်း600တိရှိပါတယ်လက်ရှိလင်းရင်လက်မှတ်နဲ့
giống nè, ở đâu mà xí để lu giống nào là, đâu mà xí bên nè quay ra giống nào là, rồi sau gần đây mấy lu tiền nè, lấy xí số nhà nè, nào tôi khu ga, anh ấy làm mấy giống, ấy giống như con nó khó bị đó, ta đi lu lâu tiền nè, đi lu lâu tiền mu, tân nhiều lấy nè xí toả lại chỉ mà đi lấy xí chỉ nè nè bé, ở giống tiền nè bỏ. Hello, let's let the Maru Lila by booking look at the thing goes on the yard solution. A cool at the thing goes on the yard in the Lutamatin Mare. Young City Bono, City Young War on the thing, the town to rock. I didn't know me Bono. I don't, Judge Naga, he loan you some matala to our Suan in a physician Bono. Pombaning in this one movie. Don't they not? The thing goes on last, the thing not to run newly bought. I don't know the Tama Chaklibu look at it to our Suan, thank you, your, and she is Suan, thank you, your tabu. အိုအေဂျင့်ကိုခေါ်ပြီးကျင်းနေစေတယ်လို့ကျွန်မမြင်ပါတယ်ရှင့်ပြီးခဲ့တဲ့ဒီဇင်ဘာလကလေးကရခိုင်ပြည်နယ်မှာလေယာဉ်လက်မှတ်တွေကိုကြိုတင်ဝယ်ယူနေကြတာဖြစ်ပြီးအဲ့ဒီအခြေအနေမျိုးမှာလေယာဉ်လက်မှတ်လိမ့်လေရောင်းချသူတွေလည်းရှိကြောင်းဒေတာခန့်တွေထံကနေသိရပါတယ် အခုနေ့အေယာဝတီတိုင်းမှာစောင်းစပါးဆိုင်ပြုတ်မှုကအေကငါးတောင်းကနေတသိန်းဝန်းကျင်အထိရှိလာပြီးအထွတ်နှုန်းလဲတိုးလာနေတယ်ဆိုတဲ့သတင်းပြည်စုံကိုလည်းဆက်လက်တင်ဆက်ပေးလိုက်ပါရစေ။အေယာဝတီတိုင်းနေတာကြီးမှာယခုနေ့စောင်းစပါးဆိုင်ပြုတ်မှုကအေကငါးတောင်းကနေတသိန်းဝန်းကျင်ကြာရှိနေပြီးအထွတ်နှုန်းကလည်းတိုးလာနေတယ်လို့တောင်သူတွေထံကနေသိရပါရစေ။မိုးစပါးစင်းနှုန်းကောင်းမွန်ခဲ့တာကြောင့်တောင်သူတွ
đấy không được rồi, cái đấy không được rồi, tôi sáu mươi ba lục khoa một mươi, sáu mươi ba thì giáo viên này, gì gì, ta bảo này, ấy đúng như này bảo dùng, mà nếu là một mươi, cái
ăn đâu đến đâu chim là luôn. Cho nấu nỉ nó đá lại được. Chim nhá, ai đá lên đồ lấy cái nông lá cái nông, ta đi về ăn sau cái nông, con cái nông cả mấy bữa rồi, tay ăn rồi thôi để hà đình, nhá là biết lúc buổi sáng là ra. Sáng sớm ngủ, ai vào đây nhà chị tôi mà xí đấy, chị chỉ chẳng có, ta bảo này bắt đây miêu rồi mà, nhà xong sai phiếu trả lại luôn, tiếc quá đấy. Thay mẹ lấy đi tới đó mà xí đấy, xem miêu rồi cả, tên con thì đã cháu đi về tới chị mà, xem miêu ở đây, giờ nhà chị mua cả nè ba đấy rồi, tới chỗ đó lấy rồi cả, giờ khách khen này chúng tôi khen lại luôn, tặng đồ rồi cả, phiếu quá đấy. Ai đi nào, giờ khung này mà, sáng sớm nào cũng mong khen là cháu, tới chỗ đó miêu này rồi mà, sáng sớm giờ tên bị chị mà, tới sáng đi nào sai phiếu làm lâu vậy, giờ cố xem này giờ tên lo nhà này sáng rồi cô, thay mẹ sai phiếu là trả lại luôn, ai vào đây thì đã ที่ร้านเทรนธนากรเปียวไปเลยใครได้ดูเอ็นจีเจนช่องทางไปยืนดีกว่าน่าจะว่าจะไม่ใช่ตรงนี้ไอ้ยาดีเราเนี่ยมันอุดมมั่วอันนี้อู้ช่องทางไปยืนดีกว่าเนี่ยอู้คนเนี่ยเล่นนักจะต่อแท็กทงดีกว่าเลยตัวอู้เอ็นจีจะมีละมามีละจ้าละมาเยอะเลยจ้าเลยเนี่ยเยอะเลยจ้ามาบอกว่าเด็กไทยเกิดมาเลยไอ้เราอาจจะไม่อันนี้ยืนนะเพื่อนมาเปลี่ยนที่เราลงนี่จ้าเลยอันนี้เดี๋ยวลงนี่จ้าเลยเอาไปจ้าเรา เดี๋ยวมาดีเลยโอ้บลูเบอร์รี่เลยสิจะมาดีอ่ะโอ้นั่นตรงนี้ตัวอ่านเนี่ยโอ้ตรงนี้ตัวเลยตรงนี้จ้าละตัวเลยตัวเออใครเนี่ยตัวเออเลยเดี๋ยวยิ่งมีมาใช้เดี๋ยวมันใช้จ้าอยู่ที่เนี่ยอันนี้ตรงนี้ว่าเป็นอะไรใช้จ้าเนี่ยมันเนี่ยว่าอันนี้ใช้เดี๋ยวตรงนี้ตัวเลยเดี๋ยวเสียงก็มีตัวสุดยอดละตัวอันนี้ตรงนี้ดีกว่าตัวเมลูอันนี้เป็นอะไรตัวเนี่ยโอ้บลูเบอร์รี่เนี่ยตัวเนี่ยที่ก็ตัวช้าที่เอาตั
nhìn ra mình này thì rồi ấy, đàn đàn lúc mà lùi về rồi, suy ra là chú cụ ta đi, anh này bỏ đi, sau ba này chỉ đi một đi là lâu đi mà rồi, cũng sống ra ba, ấy mà nấu xong rồi, ít ra đâu mới xay này xay này, ấy, nhà xay liền mình ấy bảo ngủ luôn. Yêu đi đánh thì là chỉ mà sáu sáu biểu mẫu này nè, mỗi sáu sáu ấy cả tổng số khôn tay, sáu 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 ấy cả tay tay nè, nửa sáu sáu ấy cả sáu ngã tay, số số bằng sáu ấy cả ngã sáu tổng tay, sáu biểu mẫu sáu đấy lo, sáu biểu yêu sáu thằng này sáu yên rồi à, tự nhà vào đấy, là chỉ mà biểu đơn sáu sáu quẹt này nè, số bộ bốn sáu sáu tiền tự nhà cô ngồi chơi nửa sáu chọc tay, yêu đi bốn sáu sáu cả nửa sáu lê tay nè, mình nói chung cả xin rồi ấy à mi, bắc khánh, xi ya, bê gia, sáu đấy sáu chân này cả, tiền tự nhà cô ngồi chơi sáu sáu tay ngang này, sáu cô tiền nhà phía bờ này, xin đi vào đấy. CNN သတင်း ထံတိုင်း နိုင်ငံတကာ သတင်းတွေကို ဆက်လက် တင်ဆက်ပေးမှာပါ American စစ်တပ်က Houthi သဘုံတွေ ပိုင်ဆိုင်တဲ့ drone စေစင်ကို ပြစ်မှတ်ထား တိုက်ခိုက်ခဲ့တယ် ဆိုတဲ့ သတင်း ပဲ ဖြစ်ပါတယ် သတင်း ပြည်စုံကို ကြည့်ရှုလိုက်အောင်ပါ American စစ်တပ်ဟာ ယင်းမင်းနိုင်ငံ အတွင်းရှိ Iran က ကြောထောက်နောက်ခံ ပေးထားတဲ့ Houthi သဘုံတွေ ပိုင်ဆိုင်တဲ့ drone စေစင်နဲ့ မြေရောက်ထိန်းချုပ်ရေး စခန်းကို ပြစ်မှတ်ထား တိုက်ခိုက်ခဲ့ကြောင်း Al-Jazeera က ဖော်ပြခဲ့ပါတယ် February 1 ရက်နေ့က American တပ်ဖွဲ့တွေက data အတွင်းကုန်တင်သင်္ဘောတွေနဲ့ American စစ်သင်္ဘောတွေကို ချိန်ချောက်နေတဲ့ Houthi တို့ရဲ့ drone စေစင်နဲ့ မြေရောက်ထိန်းချုပ်ရေးစခန်းကို တိုက်ခိုက်ခဲ့ကြောင်း American ပို့ဝစ်စစ်ဌာနချုပ် စန့်ကွန်မ်က ထုတ်ပြန်ခဲ့ပါတယ် ကုန်တင်သင်္ဘောတွေနဲ့ American ရေတပ်သင်္ဘောတွေအတွက် Beijing လုံခြုံစေဖို့ နိုင်ငံတကာ ရေပိုင်နက်မှာ Beijing မှုရှိစေဖို့နဲ့ လွတ်လပ်စွာ ရေချောင်းသွားလာကင်းတို့ကို ကာဝယ်ဖို့ အခုလိုလှုံ့ဆော်ခဲ့ခြင်းဖြစ်ကြောင်း ထုတ်ပြန်ကြမှာ ဖော်ပြခဲ့ပါတယ် Houthi အဖွဲ့ကတော့ ယင်းမင်းနိုင်ငံကို ရန်လိုနေတဲ့ American နဲ့ ပြည်ထောင်စစ် သင်္ဘောတွေ အားလုံးက ပြစ်မှတ်တွေဖြစ်ကြောင်း ဇန်နဝါရီ 31 ရက်နေ့က ပြောကြားခဲ့တာကြောင်း ကဘာကုံတော်ကြီး လမ်းကြောင်း ပြတ်တောက်နိုင်ခြင်း ရှိတဲ့ အလားအလာ နဲ့ ဒေသတွင် တင်းမာမှုတွေ မြင့်တက်လာနိုင်တဲ့ အလားအလာ တို့ ပေါ် စိုးရိမ်မှုတွေ မြင့်တက်စေခဲ့ပါတယ် အစောပိုင်းကလည်း American ဖြတ်သင်းဘော US ကနေက Houthi တို့ ပစ်ခတ်ခဲ့တဲ့ တင်းဘော ဖြတ် ပဲ့ထိန် 3 ကြီး တစ်စင်း Iran လက် drone 3 စင်းကို ပစ်ချခဲ့ကြောင်း စန့်ကုံကက ထုတ်ပြန်ခဲ့ပါတယ် ဒါပေမဲ့လည်း အဲ့ဒီ drone တွေက တိုက်ခိုက်ရေး drone တွေ ဒါမှမဟုတ် ကင်းထောက် drone တွေ ဖြစ်တယ် ဆိုတာကိုတော့ အသေးစိတ် ပြောကြားခဲ့ခြင်း မရှိပါဘူး American ရေတပ်ရဲ့ ဖြတ်သင်းဘော Gravelly က ဒုံးကြီးတွေနဲ့ ပစ်ခတ်ခဲ့ပြီးနောက် 나ဤပိုင်း အကြာမှာ Houthi အဖွဲ့ရဲ့ ရေတပ်ဟာ Aden Bay ကွမှာရှိတဲ့ American ကုန်တင်သင်္ဘော တစ်စင်းကို တိုက်ခိုက်ခဲ့ကြောင်း ဇန်နဝါရီ 31 ရက်နေ့က ပြောကြားခဲ့ပါတယ် အဲ့ဒီဖြစ်စဉ်တွေနဲ့ ပတ်သက်ပြီး American နဲ့ Iran ဟာ တိုက်ရိုက်ထိတဲ့အတွင်းမှာ အရေးကို ရှောင်ကျဉ်နေပေမဲ့လည်း American ဟာ အရှေ့အလယ်ပိုင်း ဒေသမှာ Houthi အဖွဲ့အပြင် အခြား Iran နဲ့ ဆက်နွယ် နေတဲ့ လက်နက်ကိုင် အဖွဲ့တွေကို တိုက်ခိုက်လျက် ရှိပါတယ် ဇန်နဝါရီ 31 ရက်နေ့ကလည်း American လေယာဉ်တွေကို ချိန်ချောက်နိုင်တဲ့ Houthi တို့ရဲ့ မြေပြင်က ဝင်ရင်ပစ် ဒုံးကြီး တစ်စင်းကို တိုက်ခိုက်ဖျက်ဆီးနိုင်ခဲ့ကြောင်း စန့်ကွန်ကက ထုတ်ပြန်ခဲ့ပါတယ် နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ Brace အဖွဲ့တွေကို Saudi နဲ့တခြားနိုင်ငံတွေပူးပေါင်းပါဝင်လာကြတယ်ဆိုတဲ့သတင်းကိုလည်း တင်ဆက်ပေးလိုက်ပါတယ် Saudi Arabia နဲ့အခြားနိုင်ငံ 4 နိုင်ငံ Brace အဖွဲ့တွေကိုဝင်ရောက်ဖို့ဖိတ်ကြားချက်ကိုလက်ခံခဲ့ကြောင်း တောင် Africa နိုင်ငံဂျာယီဝင်ကြီး Nalidi Pandor ကပြောကြားခဲ့တယ်လို့ Japan Times ကဖော်ပြခဲ့ပါတယ် အခုနှစ်အတွင်း Brace အဖွဲ့ရဲ့အလှည့်ကျအုပ်ချုပ်ရာထူးကို တောင် Africa ထံကလွှဲပြောင်းရယူမဲ့ Russia
ဘရစ်ဆပ်ဖွဲ့တွေကိုဝင်ရောက်ဖို့စံတာရှိတယ်။နိုင်ငံပေါင်း30လေးနိုင်ငံစီကအကြောင်းကြားသားတွေကိုလက်ခံရရှိခဲ့တယ်လို့ပန်တော်ကပြောပါရယ်။လက်ရှိမှာဆော်ဒီအာရေဗျ၊အီရန်၊အီဂျစ်၊အီသီယိုးပီးယားနဲ့ယူအေအီနိုင်ငံတို့ကဘရစ်ဆပ်ဖွဲ့ရဲ့တန်ပြီးအဖွဲ့ဝင်တွေဖြစ်လာခဲ့ပါရယ်။အချင်းဒီနိုင်ငံရဲ့အရင်အဆိုအရဘရစ်ဆပ်ဖွဲ့ဝင်ဖြစ်ဖို့ရှောက်ထားခဲ့
ပြောကြခဲ့ပါတယ်ပေကနေနဲ့ဩဂတ်စာကတောင်အာဖရိကနိုင်ငံဂျိုဟန်နက်စ်ဘတ်မှုမှာပြုလုပ်ခဲ့တဲ့ဘရစ်အစီအစဉ်ဝင်မှာအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့ဘရာဇီးရုရှားအိန္ဒိယတရုတ်နဲ့တောင်အာဖရိကနိုင်ငံတွေကခေါင်းဆောင်တွေကအဖွဲ့ဝင်နိုင်ငံအခြေအတွက်ကိုတိုးချဲ့ဖို့သဘောတူခဲ့ကြပါတယ်ဒါအပြင်ဘရစ်နိုင်ငံကြီးဝင်ကြီးတွေကတန်ပြီးအဖွဲ့ဝင်နိုင်ငံတွေအ
nhân dân đóng ngụy chỉ được ở Đông Bắc quân bị bùa tuổi này, mua bán được khu vực phá sản này chỉ vậy đấy. Lấy sự công đoàn mua được à? Mỹ gần đó là có chế biến bị ngụy bị chế để sản được ở Đông Bắc này ra chăng? Ở đây sản được hàng nhà ta mua mới chỉ vậy, ngụy công chế chế bộ mua nhà bia này luôn. Tàu Africa nhân dân trái nguyên chỉ gặp biểu giá cái vậy đấy. Tiêu giá chấp nhận của cho biết, các bạn nên biết đi các tiền bộ này nhân dân phải là khi để xuất tiền của lấy sản lại xuất ra lại ông mà. ปีเกิดนี้ก็ตัวเองก็จะเป็นงูจอตบีกับบ้านนั้นแบบที่การเต็มบุยองชามูอเมียโซนนั่งเงียบเชื่อใจกันเลยลูกจะเป็นมอตอยินลงเงาพ่อยเชื่อเลือดด้วยกูกูกาบีเอบีกับพ่อพี่แกว่าเลยนั่นทำนั่นสัตว์งูเนี่ยตัวจะเป็นมอตอยินเอซีเลือดตั้งมาเลือดนั่นแต่เต็มบุยองชาเกบีนั่นทำนั่นสัตว์นักคนเนี่ยก็ท่าสัตว์ชาวยากันนุ่มยันตะเกจ้าปีรุ่นสี่กว่ามามอตอยินเอซีเย่บางเลือดตั้งมาคนนั้นสัตว์ตันนี่ไปยองชาเกเรลูกจะเป็นมอตอยินทั่วโล
ကျွန်တော်တို့ရဲ့ကိုင်းနုံမီပါမြင့်တက်ခဲ့တဲ့လို့ဖော်ပြထားပါတယ်။တရုတ်ကစစ်စစ်ကန်နဲ့မျိုးဆက်ကားတွေရောင်းချနိုင်ခဲ့မှုကြောင့်အဲ့ဒီလိုကားအစီးရဲ့အများအပြားတင်ပို့ရောင်းချနိုင်ခဲ့ခြင်းဖြစ်ပါတယ်။နောက်ထပ်20ခုနှစ်ကဂျပန်ကကားအစီးရဲ့လေတပ်မှတ်နှစ်တန်းတင်ပို့ရောင်းချနိုင်ခဲ့ပြီ။ကမ္ဘာပေါ်မှာမော်တော်ယာဉ်တင်ပို့ရောင်းချမှုအများဆုံးနိုင်ငံအဖြစ်ရပ်တည်န
ซีเอ็นไอเดลินทนายน้องส่งเดลินทบอกอันนี้ในอาร์กซ่าเดลินโกลเดนเซปีมาไปพิบาร์เลยปัตมาซงลีตัวเองก็ย้ายอยู่ในเกเรโกบีไมนูกาตัวใหญ่เอ็มแมตคูอแมนเกปเชลลาบิลูกเจ้าส่งไลท์เดตเต็มไปพิบาร์เลยฮูฟอันเดงโกนายาเกเรพรีเมียร์ลีกเว้ยเดมาชูไนเดอเดนตัวโฟดันอันนายโกตัวอยู่เบเกบีปัตมาซงลีตัวเองก็ย้ายอยู่ในเกเรโกบีไมนูกาตัวใหญ่เอ็มแมตคูอแมนเกปเชลลาบิลูกเจ้าไลบาร์เลยโกบีไมนูกาจะน้อยเอ็มแมตคูอแมนเ
ပြောရရင်အိမ်မက်မက်နေတော့မယ်လို့ခံစားရပါတယ်ကျွန်တော်ရဲ့ငယ်ဘဝကလက်အတွက်ပရီးမီယာလိမှာစတင်ကစားနေရတာကမယုံနိုင်လားအောင်ပါပဲလာမယ်ပွဲတွေကိုလည်းအနိုင်ယူဖို့စူးစမ်းသွားမှာပါလို့တင်ရဒီစပေါ့ကိုပြောခဲ့တာပါယူနိုက်တက်အသင်းကဟူးအသင်းကိုလေးဂိုးသုံးဂိုးနဲ့အနိုင်ရခဲ့တဲ့ပွဲစဉ်မှာကွင်းနယ်လူကိုဗီမိုင်လူဟာပွဲချိန်90ခုနှစ်မိနစ်မှာအသင်းအတွက်အဖိုးတန်အနိုင်ဂိုးကိုသ
ဒီယာဒီမှာယူနိုက်တက်အသင်းတို့အစံငါးပွဲပါဝင်ကစားထားပြီးနောက်ကိုသွင်းယူထားပါတယ်ယူနိုက်တက်အသင်းဒီပြအဲရစ်တန်ဟန်နဲ့အသင်းကောင်းဆောင်ဘရူနိုဖာလန်တက်တို့ကကိုဘီမိုင်နူးရဲ့စွမ်းဆောင်ရည်တွေကိုချီးကျူးမှုပြုလုပ်ခဲ့ပါတယ်ဟူးဖ်အသင်းနဲ့ပွဲမှာယူနိုက်တက်အသင်းတို့ကဂိုးတွေကိုကိုဘီမိုင်နူးအပြင်ရက်ဖို့ဖာရှနာနဲ့တော်မီနေတို့ကသွင်းယူခဲ့တာဖြစ်ပြီးဟူးဖ်အသင်းတ
အစင်းလေးနေရာကစပါးအတင်းနဲ့ရှမက်ကွာဟာနေပါတယ်ယူနိုက်တက်အတင်းဟာဒီတစ်ပတ်ပရီးမီယာလိဂ်ပွဲစဉ်အဖြစ်ဝက်ဟမ်အတင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်စီးရိုင်းနိုက်တက်အတင်းထဏာရဲ့2024လေးခုနှစ်ဖေဖော်ဝါရီလနှစ်ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်ကျွတ်ကျွတ်ပေးကြတဲ့ပရိသတ်များအားလုံးပဲတရားပျော်ရွှင်တဲ့နေ့လေးတစ်နေ့